င်ချုံဒေသဟာကိုရီးယားမြောက်နဲ့လက်ဆောက်ထားကြတဲ့နိုင်ငံသားများအများပြားနေထိုင်ရာဒေသဖြစ်ပါတယ်။သူတို့ဟာအတူတူတွေ့ဆုံဖို့နေရာလေးတစ်ခုကိုဖန်တီးကြဖို့ပြောကြမယ်ကြော်ဖက်ကြမယ်ရှင်သန်ကြမယ်ဆိုတဲ့ဆောင်မှုနဲ့2010အာရှအမျိုးသမီးပွဲတော်ကိုကျင်းပခဲ့ကြပါတယ်။စင်ဘော်ကမြူးကျွားတဲ့ကနေတူဟန်ချက်ညီစွာအားပေးနေတဲ့ပွဲကြည့်ပြီးကြများကိုရီးယားတွင်လည်းလက်ထပ်ထားကြတဲ့ရွှေပြောင်းသူတို့ရဲ့ဘဝအခက်အခဲများကိုထင်ဟပ်စေတဲ့ပြဿနာကိုကြည့်ပြီးရည်ရည်လည်နေကြတဲ့ပြည်သူတွေ와보니까재밌고다채롭게돼있어서또이렇게외국음식도먹어볼수있고우리가동남아는사실알기는알지만접해볼기회가쉽지는않았는데먹게되니까우리하고비슷하다하는점도느끼게되고용계도미라인천비도이리아진태용마인천묘드미미아패의시즌피2010아샤묘드미뿌에도고진바게바래비대900조떼역해자비필리핀비엔남대역아사시대요야아까몇편표비띵싹해봐래이행사가정말그분들한테도움이되는행사였으면좋겠어요어떤기관에의해서뭔가그기관에의해서움직이는행사가아니라정말본인들이원하고느끼고또뭐그생활할수있는부분에많이보탬이될수있는활동이었으면좋겠어요다문화가단순히그냥다양한문화들이있다라고하는걸아는정도의수준이아니라정말이렇게함께만들어가고만나고소통하고친해지고그러면서서로의경계를스스럼없이넘나들수있는그런사이가되는것아쿠로꽌묘마뜻은쉐뿅두면에코리아비두면아친친보모이니무야라되들로쉐고래디탭보비비두면에쉐뿅두면라이팻니니아두드과바원신뢰라란자메로열린마데